ပါဒီနေ့ကတော့ post production video ပဲဖြစ်ပါတယ်အဲ့တော့ကျွန်တော် post production video ကိုကျွန်တော် V-ray frame buffer အသုံးပြုမှာပါ Photoshop အသုံးပြုမှာတော့မဟုတ်ပါဘူးအဲ့တော့ post production ကပါလဲတချို့က post production ပေါ့ဒီအယောင်လေးတွေပြင်တာ hue and saturation တွေလောက်တာပေါ့အယောင်တွေချိန်တာတို့တခြား lighting ပြန်ချိန်တာလေးတွေတို့ထင်ကြတယ်post production ဆိုတာကိုယ့်ရဲ့ဒီဆွဲထားတဲ့ model ပေါ့ဒီ object ပဲဖြစ်ဖြစ်ဒီ model ပဲဖြစ်ဖြစ်ကိုအဆင်ပြေတို့တော့ခေါ်လို့ရပါတယ်object ပဲဖြစ်ဖြစ် model ပဲဖြစ်ဖြစ်တစ်ခုခုကိုပေါ့ကျွန်တော် presentation လုပ်တဲ့အခါမှာလှပတည်တက်ပြီးတော့ကြည့်ပျော်ရှုပျော်ဖြစ်အောင်ပြန်ပြီးတော့ Photoshop နဲ့ပြန်ပြင်တဲ့သဘောပါတို့တော့ဒီနေ့ဗီဒီယိုမှာပြောပြပေးမယ့်ဥစ္စာကတော့ frame buffer မှာအသုံးပြုတာဖြစ်တဲ့အတွက်လည်း Photoshop လို့အသုံးပြုလို့ရမှာမဟုတ်ဘူးခုနက color correction တွေကိုနည်းနည်းလေး Photoshop ထပ်ပို့ပြီးလွယ်ကူစွာပို့ပြီးတော့သုံးလို့ရမယ်ပေါ့နောက်ထပ် software တစ်ခုလည်းမလိုပဲနဲ့ဒီ V-ray ထဲမှာပဲပြီးမဲ့အကြောင်းအရာလေးပါကျွန်တော်တို့ frame buffer ဖွင့်ချအောင် frame buffer ဖွင့်လိုက်ဒါလေးပိတ်လိုက်မယ်နော်frame buffer ထဲမှာကျွန်တော်ဒီ photo ယူလိုက်ပါမယ်အဲ့တော့ဒါလေးရလာပါပြီအဲ့တော့ကျွန်တော်ဒီမှာဘာ element တွေထည့်ခဲ့လဲဆိုတော့ element တွေထဲမှာရမှာနော်element ဆို random element ကိုပဲပြောတာပါ element တွေအများအပြည့်တော့ crystal matte ရယ် multi matte material multi matte object ကပါပေးရပါမယ်ဒီကောင်တွေကအဓိကတွေပါဘာလို့ဆိုကျွန်တော်တို့ဒီမှန်နေပါတွေ reflection တွေပဲဖြစ်ဖြစ် refraction တွေပဲဖြစ်ဖြစ်အပြုလုပ်ချင်တယ်ဆိုရင်ဒီကောင်တွေနဲ့ပဲ select ပေးရမှာဖြစ်တဲ့အတွက် runner id တို့မဟုတ်ဒီ crystal matte တို့ဒီကောင်တွေ၃ခုကတော့အဓိကအားဖြင့်ပါဝင်ပေးရပါမယ်အဲ့ frame buffer ရှိပဲတော့လိုက်ပါမယ်frame buffer မှာအရင်ဆုံးကျွန်တော်တို့ source မှာ RGB ရဲ့ light mix က composite ဆိုပြီးရှိတယ် light mix တဲ့အရင်ဝင်ပါမယ် light mix ကအရှိမပြောခဲ့သလိုပဲเนาะကျွန်တော် light တွေပါချိန်တာဖြစ်တဲ့အတွက်ကိုကြိုက်မဲ့ light ကိုအရင်ဆုံးချိန်လိုက်ကြရအောင်โอเคအဲ့တော့ကျွန်တော်ကတော့ပြင်ပြီဆိုတော့ကျွန်တော်2 scene ရှိရ2 compose ရှိ2 scene ကတော့ကျွန်တော်ဒီ save setting တွေအကုန်လုံးပေါ့ဒီ scene အောင်ပို့မှာဒါကျွန်တော်တို့2 compose ပဲလုပ်လိုက်ပါ2 compose လုပ်လိုက်ပြီဆိုတော့သူကဒီ source အောက်မှာ compose line mix ဆိုပြီး folder လေးနဲ့ကြာပါတယ်ဒါသူ့ဘာသူ auto ကြာမယ်ကောင်းပေါ့အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုပါစို့ဒီမှာပေါ့ဒီမှန်နေ reflection တွေပဲဖြစ်ဖြစ်နည်းနည်း refreshing လေးနဲ့အဆင်ပြေအောင်လုပ်ချင်တယ်အဲ့တော့သူ material layer တွေထောက်ကမယ်အဲ့တော့သူ layer တွေဘာမှရှိမလဲကျွန်တော်ဘာမှကြည့်လို့ရမလဲဆိုရင်ဒီ runner id မှာကြည့်လို့ရမယ်ပြီးရင်ခုန crystal matte တို့ဟိုမှာကြည့်လို့ရမယ်crystal matte မှာတော့ဒီကောင်တွေက material တူညီတာကြောင့်တစ်ခုတည်းထွက်တယ်ဒီကောင်တွေကလည်း material တူညီတာကြောင့်တစ်ခုတည်းပဲထွက်တယ်ရှည်ကလည်းသူက material တူညီလို့သူတစ်ခုပဲထွက်ပေးထားတယ်runner id မှာလည်းအတိုင်းပဲ runner id ကတော့ဒီကောင်တွေကတော့ material တူတော်ညာလဲအယောင်တွေပါနေ force တွေပိတ်တာအကြောင်းသူကပြောင်းလဲခြင်းတော့သူမှရှိတယ်အနောက်မှာအပင်တွေကလည်းတူတော်ညာလဲတချို့တွေက color တွေပြောင်းနေကြတယ်အဲ့တော့ crystal matte တို့ဘာလို့ပို့ပြီးအဆင်ပြေပါတယ်အဲ့တော့ကျွန်တော် crystal matte မှာပဲကြည့်လိုက်မယ်နော်အဲ့အယောင်လေးပဲတစ်ချက်ကြည့်ခြင်းလို့အဲ့ RGB ပဲပြန်သွားမယ်ပြီးတော့ရင်ကျွန်တော်တို့ဒီကောက်မှာပေါ့sorry ဒီကောက်ကို right click ထောက်လိုက် new မှာ folder လေးတစ်ခုတည်ဆောက်လိုက်ပါကျွန်တော်တို့ကိုရိုက်ချင်တဲ့ဥစ္စာတွေ color correction ပဲဖြစ်ဖြစ်တစ်ခုခုပေါ့နာမည်ပေးလိုက်ပေါ့အဲ့ပြီးတော့ရင်သူ့ကိုဘာဆက်လုပ်မလဲဆိုရင် new layer ထပ်ကော runner element ကျွန်တော်တို့ကဘာကိုပြင်နေတာလဲဆိုတော့runner element နဲ့မှာရှိတဲ့ဒီ reflection နဲ့ refraction မှန်အောင်ပြင်ချင်တာအဲ့ဒါကြောင့် color တွေကကျွန်တော်တို့ layer ထဲမှာ runner element ကိုယူပေးရကျွန်တော် white တွေ hue နဲ့ color balance တွေအများကြီးရှိမယူ RGB ပဲယူမယ်ဘာလို့ဆိုကိုပြင်ချင်တာကဒီမှန်ကြီးရဲ့ color တွေကိုပြင်sorry ဒီမှန်ကြီးရဲ့ reflection နဲ့ refraction တွေကိုပြင်ချင်တာဒါကြောင့်ပြီးရင်ကျွန်တော် element ထဲမှာဘာပြောင်းလိုက်မလဲဆိုရင် refraction သို့မဟုတ် reflection ပြောင်းလိုက်ပေါ့ကိုတွေက reflection ပဲအရင်ဆုံးယူပါเนาะကိုပြောင်းခြင်းတဲ့အရာနဲ့အဆင်ပြေပါတယ်
ရိုက်ကျွန်တော် reflection လောက်လိုက်တော့ဘာဖြစ်သွားလဲဆိုရင်ဒါလေးခဏပိတ်လိုက်ပါမယ်နော်ကျွန်တော်ဒီရေရဲ့ reflection တွေအကုန်လုံးပေါ့ reflection ဒီပုံထဲမှာပါ reflection တွေမှန်သမျှအကုန်ပေါ်လာတယ်တို့ဆိုကျွန်တော်တို့ကမှန်လေးပဲကွက်လိုချင်တယ်နော်အဲ့တော့ကျွန်တော် reflection layer ကို click ပေးထားပြီးရင် mask layer ကိုခန့်လိုက်ပါ sorry layer mask မှာ crypto mask ကိုခန့်လိုက်ပါအဲ့သူကအကုန်လုံးတော့ပျောက်သွားတယ်ပြီးရင် pick ဒီကောင်လေးလုံးဝဖြစ်တဲ့တစ်ချက်ပဲထောက်လိုက်ပါသူကြံတဲ့ဟာတွေပါအကုန် select ပေးပြီးသားပါအဲ့တော့ show preview one selected ဆိုတော့ကျွန်တော် select လုပ်ခဲ့တဲ့ဟာဘာလဲဆိုတာကြည့်ကြရင်ဒီမှာကြည့်ကြည့်ပါအဲ့တော့အဖြူမြင်နေရတဲ့ဟာတွေမှန်သမျှကျွန်တော် reflection တွေကွက်ပြန်နေမှကောင်းပါအဲ့တော့နောက်တစ်ခုကဒီကောင်လေးပါနော်ကျွန်တော်ဒီမှာ loading လေးလုပ်နေအဲ့ loading လေးပြီးအောင်ခဏစောင့်လိုက်ပါအဲ့တော့ကျွန်တော်တို့ဒါက reflection လောက်ထားတဲ့အခြေအနေဒါက reflection မလောက်ထားတဲ့အခြေအနေနည်းတိတိတတ်တာလေးပြောင်းလဲပါတယ်ပြီးကျွန်တော်ဒီကောင်လည်းဒီကောင်ကြီးကိုလည်း reflection လိုချင်တယ်ဆိုပါစို့ဒီကျွန်တော် crypto map မှာပဲဝင်ပြီးရင် pick ကိုနှိပ်ပေးပါဒါလေး clip တစ်ချက်ထောက်လိုက်ရပါပြီအဲ့တော့ဒီလိုအခြေအနေလေးဖြစ်သွားပါမယ်နောက်တစ်ခုကျွန်တော်တို့ဒီကောင်လေးကိုပါလိုချင်တဲ့ reflection အဲ့တော့သူ့ရဲ့ material တွေဖြစ်တဲ့ဟာကိုယူလိုက်မယ်နော် pick ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီ layer ကြီးကိုလှုပ်ထားတာပေါ့ reflection ကြီးမှာဒီလို layer mask လို့ခေါ်ပါတယ်ဒီလိုဘေးနားလေးမှာအကွင်းလေးနဲ့တွေ့ရ layer mask ပါသူ့အပေါ်မှာထားမဲ့ဟာက clipping mask ပါနော်နောက်ပြီးကြရင်ပါလာပါလိမ့်မယ်အဲ့ကျွန်တော်ဒီ crypto map ကိုပြုလုပ်ထားတယ်တို့တော့မကြိုက်ဘူးဖြတ်ချင်တယ်ဆိုရင် crypto map မှာတော့နော်ဒါလေးဖြတ်လိုက်ပါရပါတယ်တော့ကျန် property တွေကိုပြန်ရောက်လာတယ်အဲ့တော့ရတယ်ကျွန်တော်တို့ခုနလှုပ်ချင်တဲ့ဟာတွေပဲပြန်လုပ်မယ်ဆိုပြန်နှိပ် crypto map မဲ့ပြီးရင် pick ဒီကောင် pick ပြီးရင်ဒါလေး pick နော်ပြီးရင်ဒီကောင် pick ဒီရေကန် pick မယ်ဒီလိုနှစ်ဖက်ကပြောင်းလဲလို့ရပါတယ်နော်ဒါမှမဟုတ်ဒီကောင်မှကျွန်တော်တို့က element reflection မဟုတ်တော့ reflection ပြန်ပြောင်းကျင်တယ်ဆိုလည်းရတယ် reflection ပြန်ပြောင်းလိုက်ဒီရေတွေဒီ material ရဲ့ reflection channel ကိုပဲတော့ focus လုပ်ပြီးပြပေးတယ်အဲ့တော့ကျွန်တော်တို့3-4မျိုးလောက်တော့ဒီမှာယူကြပါမယ်ကျွန်တော်တို့ reflection ယူမယ် reflection ယူမယ်နော်နောက်တစ်ခုအနေနဲ့ကဒီ layer မှာလုပ်ပေးပါ runner element ထပ်ယူမယ်ဘာအနေနဲ့ထပ်ယူမလဲဆိုရင်ကျွန်တော်တို့ဒါက reflection ပြီးသွားပြီဆိုတော့ specular ယူလိုက်ပါမယ်အဲ့တော့ specular ကြီးပဲကြည့်ကြည့်အောင် specular channel ကြီးပဲကြည့်ကြည့်ရင်တော့ဒီမှာကြည့်ကြည့်ပါဒီဘက်ဒီမှာတော့ပေါ်မှာမဟုတ်ပါဘူး specular blow channel လဲဆိုရင်เนาะဒီလိုလေးဒီလိုချောမွတ်နေတဲ့မျက်နှာပြင် channel တွေပါအဲ့တော့ RGB color specular မှာလဲအတိုင်းပဲ crypto mask ခံလိုက်ပါပြီးရင် crypto mask เนาะဒီကောင်ကိုပြီးလဲဒီကောင်အရင်ဒီနားမှာပြန်နေကျွန်တော်မကြောက်ပြန်ပြီးတော့နှုတ်လိုက်မယ်ရေကိုပေးလိုက်မယ်เนาะရေလေးပဲအဆင်ပြေမယ်ပြီးရင်ဒီမှန်နေကဲအဲ့တော့သူတို့နှစ်ခုကျွန်တော်အပိတ်ဖွင့်လုပ်ကြည့်အောင်ဒါ specular ပိတ်ထားတဲ့အခြေအနေဒါ specular ဖွင့်တဲ့အခြေအနေတိတ်ပြီးတော့မသိတာပါဘူး reflection လေးပဲနည်းနည်းသိတာအဲ့တော့ reflection ကကျွန်တော် property ထဲဝင်လိုက်မယ်နော် property ထဲမှာရှိတယ်သူကဒီမှာအရန်ကြီးပေါ့ဒီလိုကြီး reflection တွေပေါ့ဒီအောက်မှာဒီမှန်လေးနားမှာနော်အဲ့လိုမပြန်ကြည့်ဘူးဆိုဒီက value ကို short ချလိုက် 0.4 လို့ပါလို့ short ချလိုက်ပါမဟုတ်လို့ရှိရင်ကျွန်တော်တို့ 0.1 လောက်ထိ short ချလိုက်ပါသူ့ကို blending ကို screen တို့ lithan တို့ပေးလို့ရပါတယ် lighten တို့ပေးလို့ရပါတယ်ကျွန်တော် specular layer ကြီးလုပ်နေတာเนาะအဲ့ဒါကြောင့်အဆင်မပြေတာပါနည်းနည်းအဲ့လိုမျိုး slap ပေးထားမယ့်ဟာလေးသတိထားပေးပါ 0.4 လောက်ဖြစ်ပြင်ချလိုက်ပါเนาะတော်တော်ကြီးတော့မဟုတ်နည်းနည်းလေးတော့တိတာပါဒါက blending လုပ်တဲ့အရေးအတွက်ပါဒီကောင်ကကျတော့ 0.2 ဆိုပါစို့เนาะ reflection လေးတော်တော်လေးတော့ကျပါတယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုရင် 0.7 မှာထားလိုက်မယ်အဲ့တော့ force တွေ
force တွေကဒီနေရာတွေပေါ့ဒီအဆောက်အဦတွေပါအဆောက်အဦတွေပါကိုသူကအရန်ပျောက်တယ်လို့ဖြစ်နေတယ်အဲကျွန်တော်ဒီအဆောက်အဦကိုပဲကွက်ပြီးတော့ထားခဲ့မှာအဲ atmosphere ကိုတစ်ချက်ကြည့်ကြည့်အောင်နော် atmosphere ကိုကြည့်လိုက်တော့သူကဒီလိုတွေဖြစ်နေတယ်အကုန်လုံးကိုဖုံးနေတဲ့ပုံစံပေါ့ဒီအောက်မှဆိုတော့လုံးဝမဲနေအဲ့တော့ကျွန်တော်တို့ atmosphere channel ကိုယူလိုက်ပါမယ်ဒီဘက်မှာအဲ့ atmosphere channel ယူကို color ကိုထောက်ပါနော်ဒီ source ကိုမထောက်ပါ source ကိုထောက်ရင်သူက color folder ထဲမကြပဲနဲ့နောက်ထပ် folder တစ်ခုအနေနဲ့အဲ့ဒီထဲမှာ atmosphere ဆိုပြီးကြာလိမ့်မယ်အဲ့ဒီ folder လေးထဲမှာကျွန်တော်ကြာတင်နေခြင်းနဲ့အတွက်ကြောင့်ဒီကောင်ကို right click ထောက်ဒီ folder ထဲမှာကြာခြင်းတော့ဒီကောင် right click ထောက်ဒါပေမဲ့ line mix ကိုသွားမရောတာကောင်းပါတယ် line mix ကကျွန်တော်ပြင်ပြီးသားဆိုတော့အဲ့တော့ကျွန်တော် color မှာပဲ new layer ပြီး runner element ပြီးပြီဆိုရင်ကျွန်တော်တို့ atmosphere ဆိုပြီးယူလိုက်ပါမယ်ပြီးရင်သူ့ကို mask ခံလိုက်ပါမယ်အဲ့တော့ pick လုပ်တဲ့ဟာတွေကကျွန်တော်တို့တွေမြင်ရမယ့်ဟာတွေပေါ့ဘလို့မြင်ရမယ့်ဟာတွေလဲဆိုတော့ကျွန်တော်ဒီမှာဥပမာဒီနေရာ pick လုပ်လိုက်မယ်ဆိုရင်သူက atmosphere layer ကိုမြင်ရမယ့်ဟာတွေနော်ဒီမှာဆို atmosphere ထားလာလေးဒီမှာဆို atmosphere ပုံစံလေးနော်ဖြူဖွေးသွားတာလေးကိုမြင်ရမှာကျွန်တော်တို့ကဒီဟာကြီးကိုထားခဲ့ချင်တာဆိုတော့ဒါကိုလုံးဝသွားမ click နဲ့ကျန်တဲ့ကိုမလိုချင်တဲ့ဟာတွေအားလုံး click ခဲ့လိုက်အဲ့တော့ကျွန်တော် click တာကြီးကြည့်ကြဒီမှာတော့ကျွန်တော်မှား click မိသွားပြီနော်ဟုတ်ဒါတွေပြန်ဖြောက်ခဲ့လိုက်ပါအဖြူမဲနဲ့လည်းဒီလိုလေးသွားလို့ရတယ်တိတ်ကိစ္စမရှိဘူးနော်ဒါပဲပျောက်ချင်တခြားလေး click လိုက်ပေါ့ကျွန်တော် background တော့သွား click လို့မရဘူးဒီလား background ကလည်းတိတ်အဆင်မပြေခြင်းသွား click လိုက်ဘာမှတိတ်ပြီးတော့မပြဘူးအဲကျွန်တော် show preview ပြန်ပြီးတော့လုပ်လိုက်မယ်နော်ကျန်တဲ့နေရာတွေမှုံသွားနေဒီနေရာလေးကတော့ကွက်ကြည်နေတာအဲသူကကွက်ကြည်နေလို့ဒီနေရာတွေပါကျွန်တော်ထားခဲ့ခြင်းရတယ်ဒီနေရာတွေပါကျွန်တော် slab ပြန်နှုတ်လိုက်ပြီးရင်ဒီကောင်တွေလည်း slab ပြန်နှုတ်လိုက်ပါအဲကျွန်တော်ဒီမှာရေလေးရေတိတိနဲ့ဒီအနောက်ပိုင်းနေလုံးဝ force ဖြစ်နေပါပြီးတဲ့အခါကျရင်ဘာလုပ်လို့ရအောင်မလဲဆိုရင်ကျွန်တော်တို့ဒီကောင်ပဲ right click ထောက်ပြီးတော့သူ့ကိုကျွန်တော် exposure တွေပဲဖြစ်ဖြစ် color balance ပြင်နေတယ်ပဲဖြစ်ဖြစ် color white balance ပြင်လိုက်မယ်နော်အဲ white balance ပြင်လိုက်ပြီဆိုတော့ဒီကောင် right click ထောက်ပြီးတော့ကျွန်တော် white balance ရွေးလိုက်တယ်တော့ပုံမှန်တည်းဒီလိုမြားလေးနဲ့လာတယ်အဲ့တော့ဒီက white balance ကိုကျွန်တော် cool ပြင်မလားဒါမှမဟုတ် 1 ပြင်မလားပေါ့ဒီဘက်က1နော်ဒီဘက်က cool ပြင်1ပြင်သူကဒီ atmosphere layer ပေါ်ပဲသူတက်ရောက်မှာဒီအောက်က layer နှစ်ခုပေါ်မှာတက်ရောက်ဒါကို clipping mask လို့ခေါ်တယ်အဲ့တော့နည်းနည်းလေး cool ပဲသွားလိုက်မယ်ညာပိုင်းလေးဆိုတော့ဒါကတင်နည်းနည်းတွင်ဖယ်တာအရင်ကြီးသူတို့ value အများကြီးသုံးဖို့အဆင်မပြေပါဘူးတင်ရ value အများကြီးသုံးရင်အစိမ်းတွေပါ margin အရင်များကုန်ဒီလိုလေးပဲအသုံးပြုကြတယ်နောက်တစ်ခုကကျွန်တော်တို့ specular layer ပေါ့reflection တစ်ခုကြံသေးရနော်reflection တစ်ခုထပ်ဖန်တီးလိုက်မှန် reflection တွေရှိမှနည်းနည်းပိုကောင်းတာ reflection ပြီးသွားရင် mask ထပ်ခံလိုက်မယ် reflection ရှိမှတော်တော်ကြီးပြောင်းလဲတဲ့သဘောဖြစ်သွားတယ်ဒီကောင်ကလည်း reflection လုပ်လိုက်ပါဘာလို့ဆိုသူ့မှာမှန်နေပါတော့ဒီကောင်ကလည်း reflection လုပ်လို့ရပါတယ်နော်ကျွန်တော်ဒီမှန်ရဲ့ဒါရဲ့ဒီအောက်ကဟာဒီကျမ်းပြင်တော့ပြန်နှုတ်လိုက်မှာနော်မလိုချင်တော့လို့ကျွန်တော် reflection ကို screen ထားလိုက်ပါဒါ blending mode ပါနော် multiplier ကများတယ်ထင်ရင်ကိုယ်စိတ်ထဲမှာအရင် reflection တွေများနေတယ် 0.7 တို့ value short ချလိုက်လို့ရပါတယ်ကျွန်တော်ဒီ color လေးကဒီပုံကြီးမှာတက်ရောက်ထားတဲ့အရာပြီးတော့နောက်ကတွေ့လားအနောက်ပိုင်းနေရာလေးအဲ့ atmosphere ထည့်တဲ့အခါဒီအနောက်က background ပါနေနည်းနည်းလေးခဲရင်းနေ
ကျွန်တော် tag pick လုပ်လည်းမရတော့ဘူးအဲ background layer တခုဖန်တီးကြည့်အောင် background တော့ဒီမှာပါတယ်သူက background layer ဖန်တီး background horizontal offset နဲ့ဒီ vertical offset ဆိုနှစ်မျိုးထွက်လာပြန်အောင်ရွှေ့တာပါပဲ degree ရွှေ့ရကျွန်တော်ထားခဲ့နေရမှာ degree ရွှေ့တဲ့သဘောပါ background ကမလို့တော့ကျွန်တော်ပြန်ဖြတ်လိုက်မယ်ကျွန်တော်ခုနကဒီမှာ multiplier ရင်းနဲ့ short ခဲ့လို့ထင်တယ် screen တွေပါပြောင်းခဲ့လို့နော်ဟုတ်တယ်ကျွန်တော်ဒီမှာ screen mode blending မှာပြောင်းခဲ့လို့ဒီမှာကတော့အဲ့ blending mode တွေပါပြောင်းရနည်းနည်းလေးအခက်တွေ့တယ်ပြီးတော့ဆိုကျွန်တော်တို့ the whole ပေါ့ပြင်ကျင်တယ်သူ့ exposure ပါပြင်ကျင်တယ်ဆိုတော့ဒီ layer မှာပဲသွားယူပေးပါ exposure ဆိုပြီးတော့အဲ့ဆိုတော့သူကတော့အကုန် overall ပြင်ပေးတာပါနော်ကျွန်တော်တို့ highlight band တွေ short ချမယ်ပြီး contrast တွေတင်မယ်အကုန်လုံးကိုပေါ့ overall အနေနဲ့လုပ်လို့ရတယ်ဒီနေ့ကတော့ post production နဲ့ဒီလောက်ပါပဲအသုံးပြုပုံလေးပဲကျွန်တော်ပြောပေးသွားတာပါဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်